ကျောင်းသူကျောင်းသားတွေအနေနဲ့ Basic English Grammar တန်းကိုတက်တက်မတက် question လေးတွေဖြည့်ပြီးတော့သိကြကြရအောင်။ question အခု20ဖြည့်ကြည့်ပါ။တစ်ခုမှန်ရင်တမှတ်ရရှိမှာဖြစ်ပါလေ။question နေဖြည့်ပြီးလို့ရမှတ်အနေနဲ့15မိနစ်အထက်ဆိုရင် basic english grammar တန်းကိုတက်ဖို့မလိုပဲ english writing တန်းကိုတန်းပြီးတော့ join လုပ်ရပါတယ်။ဒါပေမဲ့15မိနစ်အောက်ဆိုရင်တော့ basic english grammar တန်းကိုအရင်တက်ပြီးမှကျန်တဲ့အတန်းတွေကို join လုပ်ပေးမှာဖြစ်ပါတယ်။
တင်တဲ့နဲ့ပတ်သက်ပြီးအသေးစိတ်သိချင်တာပဲဖြစ်ဖြစ်တက်ရောက်တဲ့အတန်းနဲ့ပတ်သက်ပြီးတော့အကြံပြုချက်ရယူလိုတာပဲဖြစ်ဖြစ်ဖော်ပြပါလိမ့်စာကိုလူကိုယ်တိုင်လာရောက်ဆွေးနွေးနိုင်ဖုန်းနံပါတ်39 456 4488ကိုဆက်သွယ်ပေးမြင်နိုင်ပါတယ်။